Always do it on my own, so I gotta get through it. And the only thing I know is to love what I'm doing. Never give up, never slow, till I finally prove it. Never listen to the no's, I just wanna keep moving. Keep my head up when I act, head up, that's a fact. Never looking back, I'ma keep myself on track. Keep my head up, staying strong, always moving on. Feel I don't belong, tell my thoughts to move along. Push myself to be the best. Hello, alo mingla wa ke jano dine ro chou ji ye amyo ri pyo yin le khan ma be jano dine khun lan tai na bo no jano di la le pyet da le ne mya bi so ro jano mne phyan tin me video le ri kou nyan le mya da de chang pi ro jano alo chi le ne ri pyaung do da chang so ro jano dine pdin pi paw u so ro da le o la pyo da bo no a lo tin jano sa ye da le sa ye jou le ne pyat bi le khle da ku kaung me tin lo da video du le jano ya lai da bo pi ro le jano hma sia le ri chi lo bo no hone ya le di sang yin chi le kaisa le ri ku jano amyo ri jano tin pi bi do bi sang yin chi da a long tin ye tai me tu ro mai kle chin chin me khwin pyu le pi ro mi ta su me yau cha ne ကိုမိမဖြစ်ဖြစ်မိသားစုရင်တယောက်အဲ့ဒါပဲခွင့်ပြုတယ်ဆိုတော့တက်နိုင်သေးတယ်အပြင်ဖြတ်တာအကောင်းဆုံးပဲပြီးတော့လည်းမနေ့ကကျွန်တော်အားပေးတဲ့အထဲမှာကျွန်တော်မောင်နှမတွေအလောက်ကပြန်တော့သူတို့ဒီစက်ခါတွေဖုန်းတွေမှာလည်းယူဆစ်ကြတယ်အဲ့တော့တက်နိုင်သလောက်ကလေးဖြတ်တဲ့နာကိုဖြတ်ထားပါပြီးတော့ဒီဘလို့ဖက်နဲ့ဖန်ခံကျွန်တော်လည်းကြားရင်စိတ်မကောင်းဘူးပေါ့နော်အဲ့တော့ကျွန်တော်မှားနေကြအတိုင်းပဲချုပ်ကြီးရဲ့အမျိုးကြီးကျမ်းမာကြီးယူဆစ်ကြပါလို့ကျွန်တော်မှားခြင်းနဲ့အားလုံးသိတဲ့အတိုင်းခုနောက်ပိုင်းဒီတုတ်ကွေးကကျွန်တော်တို့မှကုချေတီနှာတိုင်းမပြောင်းသေးဘူးပေါ့နော်တုတ်ကွေးကတော်တော်လေးဆိုးတယ်ဒါဒီကူပြောင်းကြောင့်ရေချုံမှားတာကြောင့်ဒီတော့ကိုရဲ့ဖြစ်ရင်လည်းတရက်နှစ်နဲ့မပြောက်ဘူးပေါ့အဲ့တော့ဒါလေးကိုလည်းကျမ်းမှယူဆက်ကြပါလို့ကျွန်တော်မှားခြင်းနဲ့ပြီးတော့ကျွန်တော်တင်ပြဗီဒီယိုလေးကိုမလွတ်တမ်းအားပေးတဲ့ရုပ်ချိုးတဲ့အမေသားသမီးတွေတယောက်ချင်းနဲ့တော့ကျွန်တော်ဒီနားကနေကျေးဇူးပါလို့ပြောခြင်းနဲ့အဲ့တော့နောက်မှာကျွန်တော်တို့အမေစုကိုလုပ်ဖို့ဆူတောင်းရင်းနဲ့စုကုန်ရင်းနဲ့မြမဗီဒီယိုတချင်းလေးကိုကျွန်တော်တို့ဒီနားထောင်ရအောင်ကဘာလုံးကလေးစားရတဲ့ထုံရဲ့မေမြတ်မတမျိုးသားလုံးကအားထားရတဲ့မေဟာနေကိုကြိုးဆုံးလို့ပေးဆက်ကောင်းစားဖို့အတွက်မြမပြေဒီနေ့ရင်ချမ်းမှုနဲ့အေးချမ်းတော်တဲ့မေမြမဆန်းဆန်းခန်းခန်းနာနာမြဲဝတ်တက်တဲ့မေဟာနေလူတိုင်းရဲ့စံပြကောင်းမှပန်းလို့ထောင်စင်ဝဲရဲရဲနဲ့စိတ်ဓာတ်ယုံကြည်မှုပြင်းနဲ့ရီမှန်ချတော်ကြည့်တဲ့တို့မေရာရာကိုဆုံးလို့ခဲဒီဒီပေါ်ကြည့်မာတဲ့မြစ်တာတွေတောင်းပါနဲ့နာကငါတို့ရဲ့မြမာပြည့်ထွက်ချမကဲနဲ့နီလန်တွေဒီလူတွေမြဲတမ်းလိုက်နာကုန်ယူဝင်ချွာလိုက်ကြပါထုံတောက်တော့မဲ့တို့ရဲ့မြမာပြေတရားလဲကိုင်းဆိုင်လို့နဲ့တို့ရဲ့မေဒီကြည်ထောင်းမှတ်မှန်တရားပဲအမြဲရည်တည်သူမေအနာရှင်စနစ်ပါပြောင်းဒီမိုကရေစီခေရောက်ခဲ့မြန်မာပြည်သူစင်ရတော်လို့စိတ်ထားမြင့်မြတ်တဲ့မေပညာရဲ့ရပွဲနဲ့တင်းတဲ့မေရဲ့ဂုံကြီးတွေကောင်းစိတ်တို့ခိုင်မာနေနေရဲ့
song the mia on base you go cheat to me me don't know cause me show take in ya da ya chang to chom we say ta ya jo shi base